ကျွန်တော်တို့ကတိတ်တိုက်ပေါ်မှာစူလီရတဲ့ပီရီတမျိုးနဲ့ကျွန်တော်ပေးခဲ့ပါတယ်အချင်းလေးကအသေးဆုံးလည်းဟုတ်တယ်အဟောင်းဆိုလည်းဟုတ်တယ် ပြောစရာများကိုနောက်ပြီးတော့မှန်ငါမင်းကမမုန်းရက်ပါမြေတန်းသာပြောင်းလဲရက်တာမင်းစိတ်တိုင်းကြပဲနေထိုင်သွားမဲ့မင်းနဲ့ဆုံးတဲ့တတ်တာ